ပြီးခဲ့တဲ့အမေရိကန်သမ္မတရွေးကောက်ပွဲမှာမဲမတမာမှုတွေရှိခဲ့သလားဆိုတာကိုစုံစမ်းစစ်ဆေးဖို့အတွက်သမ္မတဒေါ်နယ်ထရန့်ဖွဲ့စည်းထားတဲ့အကြံပေးကော်မရှင်ဟာသူ့ရဲ့လုပ်ငန်းတွေကိုစတင်ဆောင်ရွက်နေပါပြီ။ဒီလိုလုပ်ငန်းတွေဆက်စခြင်းမှာပဲပါတီဇွဲအပေါ်အခြေခံနဲ့ပြင်းထန်တဲ့အခြေတင်ဆွေးနွေးမှုတွေရှိနေတဲ့အကြောင်း VOA သတင်းတောက်ဘေဂါလိုပေးပို့တဲ့သတင်းကိုမှခင်ပြထွေးတင်ပြပေးပါလိမ့်မယ်ရှင်။ပြီးခဲ့တဲ့2016ရွေးကောက်ပွဲမှာတရားမဝင်မဲပေးသူတန်းတဲ့ချီရှိခဲ့တာကြောင့်ပြိုင်ဘက်ဟယ်လရီကလင်တန်ကသူ့ချက်ပို့ပြီးလူလူမဲ3တန်းနီးပါးပို့ရသွားတာလို့သမ္မတဒေါ်နယ်ထရမ့်ကဆွဆွဲပြောဆိုထားတာကြောင့်တကယ်ပဲမဲမတမာမှုတွေရှိခဲ့သလားဆိုတာစုံစမ်းစစ်ဆေးဖို့ဒီကော်မရှင်ကိုဖွဲ့စည်းထားတာဖြစ်ပါတယ် None of them come to me they would all be for the other side သူတို့တွေကတမဲမှာကျွန်တော်မရခဲ့ပါဘူးတစ်ဖက်ကိုပဲပေးခဲ့ကြတာပါတရားမဝင်မဲတွေကကျွန်တော်ကိုပေးခဲ့တာမဟုတ်ပါဘူးထရမ့်ရဲ့ဒီပြောဆိုမှုအတွက်ဘာသက်သေအထောက်ထားမှတော့မရှိသေးပါဘူး။ဒေသဆိုင်ရာအရာရှိတွေကလည်းသူတို့ဒေသမှာမဲမတမာမှုတွေတည်တည်တာဘာမှမရှိခဲ့ပါဘူးလို့ပြောပါတယ်။ We're not aware of any known measurable instance. အလင်းနန်ခရိုင်မှာတော့2016ခုနှစ်ရွေးကောက်ပွဲအတွင်းတည်တည်တာမဲမတမာတဲ့ဖြစ်ရမျိုးကျွန်မတခုမှမကြားမိပါဘူးရှင်။ Lyndon Lindbergh ရဲ့အဓိကတာဝန်ထမ်းမှာမဲပေးဖို့စဉ်းသွင်းထားတဲ့မဲဆန္ဒရှင်တွေရဲ့အချက်လက်တွေအမှန်ကန်ဆုံးနဲ့အပြည့်စုံဆုံးဖြစ်အောင်စစ်ဆေးပေးရတာပါ။ဖြူသူဒေသနာအဖွဲ့ရဲ့2012ခုနှစ်လေလာချက်အရမပုတ်တင်ထားတဲ့မဲဆန္ဒရှင်၈ယောက်မှာတယောက်လုံးနဲ့အချက်လက်တွေမမှန်ကန်ကန်ရှိနေဘူးလို့ဆိုပြီးတိတ်ဆုံးပြီးသားသူတသန်း၈သိန်းလောက်ရဲ့စီးရင်တွေပါနေတယ်လို့ပြောပါတယ်။ဒါပေမဲ့အဲ့ဒီအစဉ်ခံစားကိုကြည့်ပြီးတော့မဲမတမာမှုတွေကြေကြေပြန့်ပြန့်ရှိခဲ့တယ်လို့မဆိုနိုင်တဲ့အကြောင်းကယ်လီဖိုးနီးယားတက္ကသိုလ်ကပါမောက်ခ Rick Hassan ကပြောပါတယ်။ It's not as though people are saying, "Oh,This is my neighbor that's moved. I'm going to go out. သူကတော့အိမ်ပြောင်းသွားတဲ့ကျွန်တော်ရဲ့အိမ်ကြီးချင်းဟောင်းမလို့သူ့ရဲ့ကူစားကျွန်တော်မဲပေးမယ်။ဒါမှမဟုတ်ရင်လည်းကျွန်တော်အိမ်ကြီးချင်းကတော့တည်သွားပြီးသူ့စားကျွန်တော်ကျမမဲပေးမယ်ဆိုတာမျိုးလူတွေကလုပ်တာမဟုတ်ပါဘူး။အဲ့လိုမျိုးဖြစ်ခဲ့တာမဟုတ်တလို့ပဲဖြစ်ဖို့ရတာတကလည်းမရှိပါဘူး။အိမ်မီရောယာရှိတွေကတော့နိုင်ငံသားမဟုတ်တဲ့သူတွေတရားမဝင်မဲပေးတာတွေရှိခဲ့တယ်လို့ဆိုပြီးပြောနေတာပါ။2008ခုနှစ်ရွေးကောက်ပွဲတုန်းကမဲပေးနိုင်ခဲ့ပွဲရှိတယ်လို့ဆိုပြီးခမန်းရေးသားထားတဲ့2014ခုနှစ်အစဉ်ကစားတစ်ခုကိုသူတို့ကထောက်ပြပြောဆိုကြပါတယ်။ဒါပေမဲ့အဲ့ဒီအစဉ်ကစားကိုရေးသားတဲ့သူကိုယ်တိုင်ကပဲသူ့အနေနဲ့တရားမဝင်မဲပေးသူအရေးအတွက်ကိုပို့ပြီးတော့ဖော်ပြခဲ့နိုင်တယ်လို့ဝန်ခံချတာပါ။ဘလို့ပဲဖြစ်ဖြစ်လူတွေအများပြားကတော့ကော်မရှင်အနေနဲ့သူ့တာဝန်ဖြစ်တဲ့စုံစမ်းစစ်ဆေးမှုတွေဆက်ပြီးတော့လုပ်သွားဖို့လိုလားကြပါတယ်။ဒီထဲမှာ Heritage Foundation က Jason Snick လည်းပါပါတယ်။သူက Skype ကနေတဆင်ကူလို့ပြောပါတယ် And I have not seen anything to suggest that there are improprieties going on with the commission that the commission ကော်မရှင်အနေနဲ့မလျော်မကန်ဆောင်ရွက်တာမျိုးမတွေ့ရသလိုဘလို့ပြဿနာတွေရှိလို့ဘလို့မူဝါဒတွေချမှတ်ဆောင်ရွက်သွားမယ်ဆိုတော့ဒီကုန်းချုပ်ကောက်ချက်ချတာမျိုးလည်းမလုပ်ရသေးပါဘူးလုပ်ငန်းတွေကိုအစာပြိုးလှုပ်ဆောင်တဲ့အစင်မှာပဲရှိပါသေးတယ်ချက်လက်တွေရှာနေတော့မှပထမဆုံးအကြိမ်စည်းဝေးတောင်မလုပ်ရသေးပါဘူး Republican အများပြားကတော့မဲမတမာမှုတွေအလွယ်တကူမဖြစ်ရအောင်မဲဆန္ဒရှင်မှတ်ပုံတင်ခြင်းဆိုင်ရာဥပဒေတွေကိုပုံမူတင်းကျပ်ပြဋ္ဌာန်းပြီးမဲဆန္ဒရှင်စီရင်တွေမှန်ကန်အောင်ဘယ်လိုလုပ်နိုင်မလဲဆိုတာကိုကော်မရှင်ကအကြံပြုနိုင်ဖို့မျှော်လင့်နေကြပါတယ်။ဒီမိုကရက်တစ်ကတော့အဲ့ဒီလိုလှုပ်ဆောင်တာဟာမဲဆန္ဒရှင်တွေကိုပို့ပြီးတော့ခက်ခဲအောင်အထူးသဖြင့်ဒီမိုကရက်တစ်ကိုထောက်ခံမဲပေးလေးရှိတဲ့ဝင်ငွေနဲ့မိသားစုတွေကိုပို့ပြီးတော့ခက်ခဲအောင်လုပ်တာလို့ဆိုပါတယ်။ They're looking for 3 million illegal voters in the last presidential election. ဒီကနေ့ရွေးကောက်ပွဲမှာတရားမဝင်မဲပေးသူ3သန်းကိုတွေ့အောင်သူတို့လိုက်ရှာနေတာပါ။သမ္မတထရန့်အနေနဲ့မဲဆန္ဒရှင်အများစုရဲ့မဲတွေကိုသူရခဲ့တာလို့ပြောနိုင်မှုအတွက်ပါပဲ။ဒါပေမဲ့သူတို့ဘလို့ပဲရှာရှာတွေ့မှာတော့မဟုတ်ပါဘူး။ကွယ်လွှဲမှုတွေပို့ဆိုအောင်လက်ရှိသမ္မတထရမ့်ကလုပ်နေတာလို့တချို့ကလည်းသုံးသပ်ပြောဆိုကြပါရဲ့ရှင်။